မင်္ဂလာပါဆရာမကတော့တခုံတက္ကသိုလ်ရုခပိရာဌာနမှာကတိကအပြင်ထောင်ဝင်ထမ်းဆောင်နေတဲ့ဆရာမကျောက်တာတန်းစင်နဲ့ဖြစ်ပါတယ်ဒီနေ့ဆရာမပို့ချမယ့်သင်ခန်းစာကတော့စတုထားနှင့်ကျောင်းသူကျောင်းသားများအကျယ် biochemistry ဘာသာရပ်မှာပါဝင်တဲ့မက်ခရိုမော်လီကျူးစ်အကြောင်းကိုပြောပြသွားမှာဖြစ်ပါတယ်ပထမဦးဆုံးဘိုင်ယိုကက်မက်စထရီဆိုတာဟာဆရာမတို့ရဲ့ living organism သက်ရှိတဲ့ခန္ဓာကိုယ်ထဲမှာကမေကယ်နီးယအက်တမ်တွေမော်လီကျူးတွေပေါင်းစပ်တဲ့ပြိုကွဲတယ်ဆိုတဲ့ဖြစ်စဉ်ကိုလေ့လာတဲ့ဘာသာရပ်ပဲဖြစ်ပါတယ် ဆရာမတို့နေ့စဉ်စားသောက်နေတဲ့နျူထရီယန့်အစာအစာအုပ်စုနဲ့မိုက်ခရိုနျူထရီယန့်ပမာဏအများကြီးလိုအပ်တဲ့အစာအစာအုပ်စုနဲ့မိုက်ခရိုနျူထရီယန့်ပမာဏအနည်းငယ်ပဲလိုအပ်တဲ့အစာအစာအုပ်စုဆိုပြီးတော့နှစ်ခုရှိပါတယ်။အဲ့ဒီမက်ခရိုနျူထရီယန့်ပမာဏအများကြီးလိုအပ်တဲ့အစာအစာအုပ်စုတွေမှာဆရာမတို့ဟာမက်ခရိုမော်လီကျူးစ်တွေနဲ့ဝါကျနဲ့ပေါင်းစပ်ပါဝင်ဖွဲ့စည်းထားတာဖြစ်ပါတယ်။မ
တဲ့အရာတွေလည်းဖြစ်ပါတယ်ဒီဆီယမားက macro molecules တွေကိုဒီ slide မှာပြသထားပါတယ် carbohydrates ရယ် lipids ရယ် proteins ရယ် nucleic acid ရယ်ဆိုပြီးတော့ဆီယမားကတင်ပြထားပါတယ်ဒီနေ့ပြောသွားမယ့်အဓိကအကြောင်းအရာကတော့ carbohydrates အကြောင်းပဲဖြစ်ပါတယ်carbohydrates တွေဟာဆီယမားတို့ရဲ့ living tissue တွေထဲမှာအစားအစာအနေနဲ့တစင်ရရှိလာတဲ့ organic compounds တွေပဲဖြစ်ပါတယ်ဒီ carbohydrates တွေထဲမှာ sugar starch နဲ့ cellulose တို့ပါဝင်ပါတယ်သူဟာ breakdown ပြောင်းကွဲပြစီသားတဲ့အခါမှာဆီယမားတို့အတွက်စွမ်းအင်ကိုဖြစ်ပေါ်စေပါတယ် central nervous system အတွက်လည်းအဓိကကြတဲ့ထောက်ပံ့စွမ်းအင်ကိုလည်းပေးဆက်နိုင်စမ်းရှိပါတယ် sugar state အားလုံးကတော့ carbohydrates တွေဖြစ်ကြပါတယ်ဒါပေမဲ့ carbohydrates အားလုံးကတော့ sugar တွေမဟုတ်ကြပါဘူးဆီယမားတို့ရဲ့အစားသုံးလိုက်တဲ့နေ့စဉ်အစားအစာတွေမှာ carbohydrates ပါဝင်တဲ့အရာကတော့အမျိုးမျိုးသော vegetables တွေ fruits တွေ grains seeds nuts နဲ့ beans တို့ပဲဖြစ်ပါတယ်chemical ရဆိုလို့ရှိရင် carbohydrate တွေကို carbon hydrogen oxygen တို့နဲ့ဖွဲ့စည်းထားပါတယ်သူတို့ပါဝင်တဲ့အချိုးအစားကတော့ 1:2 2:1 ဆိုတဲ့ ratio တိုင်းပါဝင်တာဖြစ်ပါတယ်ချင်းချက်ညီနေကတော့ DNA မှာပါဝင်တဲ့ sugar component မှာရှိတဲ့ carbon အရှိတွက်နဲ့ oxygen အရှိတွက်ကတော့မတူညီပါဘူး technically ပြောရမယ်ဆိုလို့ရှိရင် carbohydrate ဆိုတာဟာ carbon ကနေ hydration လုပ်လိုက်တာပဲဖြစ်ပါတယ် structural media ဆိုရင်တော့ aldehyde အုပ်စုနဲ့ ketone အုပ်စုပါဝင်ဖွဲ့စည်းထားတာဖြစ်ပါတယ် carbohydrate တွေရဲ့ function ကအဓိကအားဖြင့် energy storage ဆိုရင်ကိုသုံးလောင်းခြင်းနဲ့ providing structure ခန္ဓာကိုယ်တည်ဆောက်မှုကိုထောက်ပံ့ဖြစ်ပေါ်စေခြင်းပဲဖြစ်ပါတယ်အဲ့တော့ carbohydrate တွေကို classify မျိုးမိခွဲခြားလိုက်တဲ့အခါမှာဆီယမားတို့အဓိကအားဖြင့်သုံးအုပ်စုရရှိပါတယ်sucrose ဆိုတာကတော့တခြားဆိုတဲ့အထိပ္ပယ်ပါ greek ဘာသာစကားအလာရဖြစ်ပါတယ် sugar unit တစ်ခုနဲ့ဖွဲ့စည်းထားတယ်ဆိုလို့ရှိရင် monosaccharide sugar unit နှစ်ခုနဲ့ဖွဲ့စည်းထားရင် disaccharide sugar unit အများကြီးနဲ့ဖွဲ့စည်းထားတယ်ဆို polysaccharide လို့ခေါ်ပါတယ် monosaccharide နဲ့ disaccharide ကတော့ simple sugar အုပ်စုထဲမှာပါဝင်ပြီးတော့ polysaccharide ကတော့ complex sugar အုပ်စုထဲမှာပါဝင်ပါတယ်monosaccharides တွေဟာဆိုလို့ရှိရင် carbohydrates ဖွဲ့စည်းမှုမှာအဓိကကြတဲ့အခြေခံဖွဲ့စည်းမှုပဲဖြစ်ပါတယ်ဒီ monosaccharides တွေဟာဖွဲ့စည်းပုံရိုးရှင်းလွန်းသွားပြီးဖြစ်တဲ့အတွက်ကြောင့်မလို့သူ့ကိုထပ်မံပြီးတော့ရည်တင်းဖြုတ်ခွဲခြင်းအပြင်အသေးငယ်ဆုံးသော carbohydrate ဖြစ်အောင်လည်းလုပ်ယူလို့မရနိုင်တော့ပါဘူးဒီ monosaccharides တွေဟာ fuel molecules တွေအနေနဲ့ nucleic acid တွေရဲ့ဖွဲ့စည်းပုံမှာလည်းအခြေခံအုပ်မြင့်နေနဲ့ပါဝင်ကြပါတယ်ပါဝင်တဲ့ carbon အရေချက်ပေါ်မှာမူတည်ပြီးတော့ category မျိုးမိခွဲခြားလို့ရပါတယ် carbon 3 လုံးပါဝင်ရင် triose carbon 4 လုံးပါဝင်ရင် tetrose carbon 5 လုံးပါဝင်ရင် pentose carbon 6 လုံးပါဝင်ရင် hexose လို့ဖွဲ့ခြားလို့ရပါတယ် monosaccharides တွေဟာဆိုလို့ရှိရင်ဆီယမားတို့အမြဲတမ်းစားသုံးနေတဲ့အစားအစာတွေထဲမှာပါဝင်တဲ့ glucose fructose နဲ့ galactose တို့ပဲဖြစ်ပါတယ် glucose ကဆိုလို့ရှိရင် monosaccharide ထဲမှာဆီယမားတို့အရေးပါဆုံးအပေါ်များဆုံးတွေ့ရတဲ့အရာပဲဖြစ်ပါတယ်ဆီယမားတို့ရဲ့အပင်တွေ photosynthesis လုပ်ခြင်းအပြင်ရရှိလာတဲ့အရာတွေ glucose ပဲဖြစ်ပါတယ်သူအားဆိုလို့ရှိရင် cellular respiration cell တွင်မှစိုင်းရင်ဖွဲ့စည်းခြင်းအတွက်လည်း immediate မှာအရေးပါပါတယ်အလွယ်တကူရေမှာပြောင်းဝင်နိုင်တဲ့အတွက်ကြောင့်ဟုတ်လို့သက်ရှိရရဲ့ခန္ဓာကိုယ်အတွင်းမှာလှည့်လည်သွားလာနိုင်ပါတယ် fructose တွေကတော့အသီးနှံတွေရရတာဖြစ်တဲ့အကြောင်းလို့ဆီယမားတို့က fruit sugar လို့လည်းခေါ်ပါတယ်ဒီ fruit sugar တွေကို honey tree vine fruits တွေနဲ့ flowers pumpkin တွေရဲ့ berries
tomato ro strawberry ro di ni ya ye root vegetables de ka ni pyo sia ma ro ya shi ba ye fructose de ha a cho tat po pyo pye ne atwa chang mo lo tu ko commercially si kwa phin ni ne le a thong pyu ba de di corn syrup de le thau lut de beverages ro kho de a pyo ye ma ka de thau lut de niya ma le a thong pyu ba de ग्लाइकोस का रो नानुआ या रे सुगर ဖြစ်တဲ့အတွက်ကြောင့်မလို့သူကမစ်ဆူဂါလို့လည်းယူသိများပါတယ်သူကတော့ဂလူးကို့စ်လောက်ပဲအချို့တက်ရှိပါတယ်ဒါကတော့မိုနိုဆက်ခရိုက်ရဲ့ကက်မီကယ်စထရက်ချာတွေပါကလေးတို့ရေနော်ဂလူးကို့စ်ရဲ့ဂလက်တိုစ်ရဲ့ဖရူတိုစ်ရဲ့မှာဆိုလို့ရှိရင် C6H12O6 ဆိုတဲ့ကာဗွန်ဖော်မြူလာအတိုင်းကာဗွန်6လုံးစီရှိတာကိုကြွေးရပါမယ်ဟိုက်ဒရိုဂျင်12လုံးရှိပါတယ်အောက်ဆီဂျင်6လုံးရှိပါတယ်အဲ့ဒီမှာပထမအဆုံးဒီမှာကာဗွန်နံပါတ်1မှာဒီချေတို့ကကီတုန်းအုပ်စုကိုထားမယ်ကာဗွန်နံပါတ်6မှာ LTIO အုပ်စုကိုထားပါမယ်ပြီးတဲ့အခါမှာကာဗွန်နံပါတ်2ကနေစပြီးတော့ကာဗွန်နံပါတ်4အထိ OH ကိုဆံမားတို့တက်လက်စီရေးပါမယ်ပြီးရင်သူနဲ့ဆန့်ကျင်ဘက်မှာ H4 တွေကိုဆံမားတို့လိုက်ဖြည့်ပါမယ်ဒီHOH ကတော့ CHOH နဲ့ hydrolysis ဖြစ်ဖို့အတွက်ဆရာမတို့ထပ်ပြီးတော့ရေးပါမယ်။အဲဒီ structure အတိုင်းဒီဘက်မှာ ring structure ဆရာမတို့တိစောက်ပါမယ်။ carbon number 1ကနေပြီးတော့စပြီးတော့ဒီနေရာနေစပြီးတော့ရေးမှာဖြစ်ပါတယ်။ glucose ရဲ့ formula ကိုသားတို့ဒီလိုရပြီဆိုလို့ရှိရင် glucose ကိုလည်းရေးနိုင်သွားပါပြီ။ glucose ကကြတော့ carbon number 4လေးကိုကြီးလိုက်ပါကလေး။ glucose မှာရှိတဲ့ carbon number 4မှာရှိတဲ့ H နဲ့ OH ကိုနေရာလဲလိုက်ရုံနဲ့ glucose ကိုရရှိမှာဖြစ်ပါတယ်။ဒီ ring structure မှာလည်းဒီအတိုင်းပဲဖြစ်ပါတယ် ring structure မှာလည်းဒီမှာရှိတဲ့ H နဲ့ OH နဲ့နေရာလေး up and down လုပ်လိုက်ကြတယ်ဒါတို့တမျိုးက glucose ကိုရမှာဖြစ်ပါတယ် fructose ကိုကြီးလိုက်လို့ရှင်ကာဗွန်6လုံးပါဝင်မဲ့လေသူ့မှာ ring structure က5ခုဖြစ်နေတာကိုကြွေရပါလိမ့်မယ်အဲ့ဒီခါကြလို့ရှင်ဒါတို့တမျိုးကဒီကာဗွန် number 2နေရာcarbon number 2နေရာမှာနဲ့1နေရာမှာမှာ aldehyde အုပ်စုနဲ့ OH အုပ်စုကိုလာပြီးတော့ချိတ်ဆက်လိုက်ရမှာဖြစ်ပါတယ် structure of glucose ကိုရေးတဲ့အခါမှာ glucose ဒီအခြေခံ monomers of carbohydrate ဖြစ်တဲ့အတွက်ကြောင့်မို့လို့ဒီ form ရေးတဲ့အခါမှာဆရာမတို့ကFischer projection ရယ် Hayward projection ရယ် chair form ရယ်ဆိုပြီးတော့သုံးမျိုးရှိပါတယ် glucose ကိုဒီ Fischer projection နဲ့ရေးလိုက်တဲ့အခါမှာ carbon number 5မှာရှိတဲ့ OH နဲ့ H နဲ့ကိုနေရာပြောင်းလိုက်တာနဲ့ဒီ glucose နဲ့ L glucose ဆိုပြီးတော့နှစ်မျိုးရရှိမှာဖြစ်ပါတယ်ဒီ Fischer projection ကနေပြီးတော့ Hayward projection ကိုပြောင်းလိုက်တယ်ဆိုလို့ရှိရင်ဒီ carbon number အစီအစဉ်တိုင်း1 2 3 4 5 6ရေးပြီးသွားတဲ့အခါမှာဆရာမတို့ဒီ ring structure ကို Hayward projection လို့ခေါ်ပါတယ် chair form ကတော့ဒီမှာ alpha glucose နဲ့ beta d glucose ရယ်ဆိုပြီးတော့ရှိတဲ့အခါမှာဒီ CH2OH လေးနဲ့အတူတူတနေရာတည်းပဲရှိနေတယ်ဟေ့ဆိုလို့ရှင် OH လေးက the same site မှာရှိနေရယ်ဆိုလို့ရှင် beta glucose လို့ခေါ်လိုက်ပါတယ်ဒီ CH2OH နဲ့ဒီ OH ကဆန့်ကျင်ဘက်မှာရှိနေရယ်ဆိုလို့ရှင်ဆရာမတို့က alpha glucose လို့ခေါ်လိုက်ပါတယ် monosaccharide ကြောင့်ပြောပြီးသွားတဲ့အခါမှာ trisaccharide ကြောင့်ကိုဆက်ပြီးတော့ပူချတာမှဖြစ်ပါတယ်monosaccharide unit နှစ်ခုပေါင်းလိုက်လို့ရှိရင် disaccharide ကိုရပါတယ်အဲ့ဒီ monosaccharide unit နှစ်ခုကိုဒီ hydration reaction ကနေပြီးတော့ glycolysis linkage ဖြစ်ပေါ်လာခြင်းအပြင်ရရှိရဖြစ်ပါတယ်သူမှာ mild reducing sugar နဲ့ non reducing sugar ဆိုပြီးတော့အုပ်စုနှစ်ခုရှိပါတယ် common ဖြစ်တဲ့ disaccharide တွေကတော့ sucrose ရယ် maltose ရယ် lactose တို့ရယ်ပဲဖြစ်ပါတယ် sucrose ကိုဆရာမတို့ကဗျာရရှိတယ်ဆိုလို့ရှိရင် sugar cane တို့ sugar beet တို့ကနေရရှိပါတယ် glucose unit နှစ်ခုပေါင်းဆက်ခြင်းအပြင် sucrose ကိုရရှိပါတယ် glucose နဲ့ fructose နဲ့ပေါင်းဆက်ခြင်းအပြင် maltose ကိုရရှိပါတယ်သူကဆရာမတို့စားသုံးတဲ့ starchy grains တွေအစီတက်အများကြီးပါတဲ့ starchy grains တွေကနေရရှိပါတယ် vegetables နဲ့ fruits တွေကလည်းရရှိပါတယ် lactose ကတော့ mammalian milk ကနေပြီးတော့ရရှိရပါ glucose နဲ့ galactose နဲ့ပေါင်းဆက်ခြင်းအပြင်ရရှိပါတယ်ဆရာမတို့က lactose ကို food stuff စားသောက်ကုန်ပစ္စည်းတွေမှာတော်လကောက် pharmaceutical industry မှာလည်းအသုံးပြုတာကိုကြေရပါတယ်ဒီ sucrose နဲ့ maltose lactose တို့ရဲ့ဒါ chemical structure တွေပါ glucose နဲ့ fructose နဲ့ပေါင်းစပ်တဲ့အခါမှာဆရာမတို့ဒီမှာပထမ monosaccharide က H နဲ့ OH နဲ့
dehydration ဖြစ်တဲ့အခါမှာ glycogenesis ဘုံလေးဒီနေရာမှာဖြစ်ပေါ်လာတာဖြစ်ပါတယ်ပထမ monoisaccharide ရဲ့ carbon number 1ဒုတိယ monoisaccharide ရဲ့ carbon number 4မှာချိတ်ဆက်သွားတာဖြစ်တဲ့ကြောင့်မို့လို့1,4 glycogenesis linkage လို့ခေါ်လိုက်ကြပါဒါကတော့ဆရာမတို့ malt sugar တွေကနေပြီးတော့ရရှိတဲ့ maltose ပဲဖြစ်ပါတယ်ဒါလည်းပဲ monoisaccharide glucose နှလုံးပေါင်းစပ်ထားတာပါ lactose ကလည်းဒီမှာ beta galactose နဲ့ beta glucose ပေါင်းစပ်ခြင်းအပြင်ရရှိလာတာဖြစ်ပါတယ်polysaccharide တွေကတော့ကလေးတွေဒါဟာ complex carbohydrates တွေပေါ့ဆရာမတို့ရဲ့ခန္ဓာကိုယ်ဖက်စီးတည်ဆောက်မှုမှာသူတို့ကအဓိကကြတဲ့အခမ်းကဏ္ဍကနေပါဝင်တဲ့ monosaccharide unit တွေအများကြီးနဲ့ဖွဲ့စည်းထားတာဖြစ်ပါတယ်အဲ့ဒီ long chain မှာဆိုလို့ရှိရင်အဓိကအားဖြင့်တို့ကဘာလို့ဆောင်ပေးရလဲဆိုရင် storing energy ကိုပြုလုပ်ပေးတာဖြစ်ပါတယ်အဲ့လို energy ကိုစုလောင်တဲ့အခါမှာ strict chain လည်းရှိနိုင်တယ် branch လည်းရှိနိုင် strict chain ဆိုလို့ရှိရင်ဆရာမတို့က amylose လို့ခေါ်ပြီးတော့ branch ဆိုလို့ရှိရင် amylopectin လို့ခေါ်ပါတယ်အဲ့တော့ animals တွေက storage လုပ်တယ်အပင်တွေကလည်းစွမ်းအင်တွေကိုတုံလောင်တယ် animals တွေကလည်းစွမ်းအင်တွေကိုတုံလောင်တယ်ဟဲ့ဆိုလို့ရှိရင်ဒီအပင်တွေနဲ့တိရစ္ဆာန်တွေနဲ့စွမ်းအင်ကိုဘယ်လိုတုံလောင်ကြသလဲအပင်တွေကတော့ energy စွမ်းအင်ကို amylo straight chain အနေနဲ့တော့၎င်း amylo peptide branch chain အနေနဲ့တော့၎င်းတုံလောင်ကြတာကိုတွေ့ရှိပါတယ် animals တွေနဲ့ plants တွေကတော့ differ တစ်ခုနဲ့မတူညီကြပါဘူး energy စွမ်းအင်ကိုတုံလောင်တဲ့အနေအားမှာ and the form of glycogen အနေနဲ့တုံလောင်ထားတာကိုတွေ့ရှိရပါတယ် glycogen ဆိုတာဟာ highly branched polysaccharide ပဲဖြစ်ပါတယ်သူကလျှင်မြန်စွာပြိုကွဲပြီးတော့ခန္ဓာကိုယ်နဲ့ tissue တွေအတွက်ကိုစွမ်းအင်ကိုလျှင်မြန်စွာပန့်ပိုးပေးနိုင်ပါတယ် function တစ်ခုရှိပါတယ် polysaccharides တွေအဓိကထိုင်းဆောင်တဲ့ function တစ်ခုရှိပါတယ် energy storage နဲ့ structural support တို့ပဲဖြစ်ပါတယ်အဲ့တော့ polysaccharides တွေ common polysaccharides တွေနဲ့သူတို့ရဲ့ function လုပ်ငန်းကြောင်းဝင်နေရဲ့သူတို့ကိုဘယ်မှာတွေ့ရလဲဆိုတာကိုဆရာမတို့တစ်ချက်လေ့လာကြည့်ပါမယ် starch ဆရာမတို့စားတဲ့ထမင်းတွေပြောင်းမှုတွေပေါင်မှုတရားတွေရတဲ့အရာပါသူကဆိုလို့ရှိရင် function ကတော့ storage energy storage in the cell cell ထဲမှာခန္ဓာကိုယ်အတွင်းမှာအစွမ်းအင်တွေကိုတုံလောင်ထားမှာဖြစ်တဲ့ဆရာမတို့ရဲ့သွေးထဲမှာ cells ထဲမှာတွေ့ရှိရမယ် glycogen ကတော့ energy storage ပါပဲသူကတော့ liver နဲ့ muscles ကြွက်သားတွေမှာတုံလောင်ထားမယ်နောက်တစ်ခါ chitin ကတော့ structure ခန္ဓာကိုယ်ရဲ့တည်ဆောက်မှုမှာသူကပံ့ပိုးပေးတာဖြစ်ပါတယ် anthropod exoskeleton ဆိုတာကဒီလိုမျိုးကနန်းတို့ပစွန်ထုတ်တို့ပစွန်တို့ရဲ့ဒီ exoskeleton မှာသူက structure တည်ဆောက်မှုတွေထောက်ပံ့ပေးတာပါ function တချို့မှာလည်းပဲ cell ဉာဏ်တွေမှာတွေ့ရှိရပါတယ် cellulose ကကြတော့ဆရာမတို့က structure တည်ဆောက်မှုမှာပဲပံ့ပိုးပေးတာပါဆရာမတို့ရဲ့အပင်ရဲ့ cell walls တွေမှာတွေ့ရှိရပါတယ်ဒီ carbohydrates တွေ polysaccharides တွေအားလုံးကိုဆရာမတို့ရဲ့အစာရင် animals တွေကခြေဖြတ်ပေးနိုင်ပေမဲ့ cellulose ကိုတော့ခြေဖြတ်ပေးမဲ့ enzyme ဆရာမတို့မှမရှိပါဘူးသူကို luminescence လို့ခေါ်တဲ့စမြုပ်ပြန်နိုင်တဲ့တတဝါတွေကမှခြေပြန့်နိုင်တာပါနွားတို့ခြားတို့အမျိုးတွေကမှဖြိုခွဲနိုင်တာဖြစ်ပါတယ်ဒီနေ့ဆရာမပြောထားတဲ့ carbohydrates မှာပြန်ပြီးတော့ summarize လုပ်ရလို့ရှိရင် simple carbohydrates နဲ့ complex carbohydrates ဆိုပြီးတော့နှစ်မျိုးရှိပါတယ် simple carbohydrates တွေမှာ monosaccharide နဲ့ disaccharide ရှိတယ် complex က polysaccharide ဖြစ်တယ် monosaccharide မှာcommon ဖြစ်တဲ့ monosaccharides တွေ disaccharide မှာ common ဖြစ်တဲ့ disaccharide တွေ polysaccharide မှာဆရာမတို့သိများတဲ့ polysaccharides တွေအကြောင်းကိုဆရာမကတင်ပြသွားခဲ့ပါတယ်။ဒါတို့သမီးတို့က glucose ပဲမှာကြည့်တယ်လဲ fructose ကပါတယ်လို့ပြည်တယ်လဲဒီလိုမျိုးပြန်ပြီးတော့ keep in mind ပြန်စဉ်းစားလို့ရှိရင်ရရှိမှာဖြစ်ပါတယ်။ carbohydrate တွေမှာဆရာမတို့နေ့စဉ်စားတောက်တဲ့အစားအစာတွေဟာဒီဘာတွေလဲဆိုတာကလေးတို့သိအောင်ဘုဒ္ဓတရားအောင်တင်ပြကြတာပါ။ဒါကတော့ self assessment question လေးပါကလေးတို့လေ့လာကြည့်လိုက်ပါအားလုံးကိုကျေးဇူးတင်ပါတယ်